နေလို့နောက်မှပြန်ဆက်ပေးပါလားကောနော်ဟုတ်ပွဲစားနေပြီမို့လို့ကောနော် one လက်ပါ one shot လိုက်ရအောင်ပါ one number one number ကောအားသာပေးပါကောဟဲ့ကောလောက်ဝမ်းပါဗျာထောက်မပါဘူးလားမသိဘူးမေးကြည့်ရအောင်ဟာထောက်မပါဘူးလားဟုတ်တယ်မေးကြည့်ရအောင်နောက်ွယ်နှုတ်မေဘရာသာဟုတ်ကဲ့ပါမေးမေးနှုတ်ပါပါပါသူကအပြင်ရောက်နေတာမေးကြည့်တာပါမေးကြည့်တာပါလို့စားပြေမမှားပါဘူးလေဟုတ်ပါမေးကြည့်တာပါစားပြေမဖဲဦးလားမေးလို့မရမေးရမေးကြည့်တာပါမေးကြည့်တာပါဟုတ်တယ်ဟေးဝေးမေးကြည့်တာပါအဲ့ဒါကိုပြောတာလေအေးလေးโอเคမေးကြည့်တာပါမာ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 လာပါလာပါဟေးအတိစာပေတွေရမ်းကောင်းနေတယ်အော်ဟေးဘာပြုလားဘာလို့တက်ကံလဲဘာလို့ပြောက်ကံပြောက်ပေါ့ဒီနေ့ဘယ်လိုနေရပါ့လဲဝမ်းပါဘာဖြစ်တော့ကုန်စားပဲတော်တော်ကောင်းတယ်ဗျာ။ဟုတ်ကဲ့ပါဦးဆိုင်ရေးကျေးဇူးပါဗျာ။ဘာမျိုးဟောမရှိသေးဘူး။ဗယ်လေးတက်ချင်တာတိတ်ရပဲဟုတ်တယ်ခင်ဗျာ။ဟော။ဗယ်လေးရစစ။ကျေးဇူးပါ။ရစစ ရစစ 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 ရစစ။ရစစ ရစစ။ဟောဒီမရောလာတော့ဘူးခင်ဗျာ။ဟောပါဗျာဆိုင်။ဝါ။ဟောပါ။ဟောပါ။လက်ဝါမ哎阿姐沒挖啦完了吧要了媽咪要有挖沒做上你的媽挖沒事沒事不夠了吧你看必須的完了吧完了吧完了吧我哈媽咪要了吧我媽要了啦我啊不會沒有媽咪就打ดูแลเพื่อไว้เปียเอ้ยจ่ายนี่ล่ะกูไม่ดิกูไม่อยากจ่ายแม่มาสมเปียดานี่ชื่อตามมาแล้วตอดอยู่ออกเลยตอดอยู่ออกเลยตอสมเปียดานี่เอลีเอลีติดใจติดใจมาแล้วแล้วดูบ่อเปใส่ไหมไอ้หน้ามาอเปใส่ไหมเออเดี๋ยวมาอยู่ตรงนี้ကျန်ရပြန်နော်ပြည်သက်ရရတယ်ကျွန်တော်တော့ပြည်သက်ရရတော့ကြောက်စရာပဲပြန်နော်အပြည်သက်ရရဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပါရပြီဗျာကျွန်တော်လိုက်ကတော့မလွတ်ရလို့ဗျာကျွန်တော်အာကာတွေကနေပဲဝင်ညောင်တော့မယ်နော်အဲဟိုနိုင်ငံချိုးလို့ပြောချက်လားဟောမိတော့ပါဟောကျိုးပါဟောကျိုးပါဒူးလက်ပါပြေဆိုနေဗျာမိရပါပြန်ရပြီဗျာကျေးဇူးတင်ပါတယ်ဟောလို့ရတယ်ကျေးဇူးတော့ပါဘာမှယူလားဟောပါပြီဗျာကျော်ကျိုးပါကျိုးရမယ်။ဒါလည်းလုံးဝမဆွတ်ဘူး။ကျိုးကျိုးရတယ်မှာပါ။လည်းကောင်းတယ်ကွ။ဒီလိုတော့ဘယ်လိုကျိုးရမလဲ။ဟုတ်ပါပြီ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 ။ရောက်တယ်ရောက်တယ်။ဆက်လာ။ဆက်လက်ကျန်သွားပြီ။ဒါလေးသက်ချင်နေနေတူသွားတာ။ဒီလက်ကျသွားပြီလား။ဒီလက်ပါခင်ဗျာ။ပြစ်နေရမှာ။ပြစ်နေရမှာ။လိုက်နေဆက်နေတယ်ဟုတ်လား။
Hey, don't move away! Don't move away!
现在不用干呀，对吧？一些味呢？方便啊，那边一些面味呢？一些味呢都偏塞牙根。搞来着，没大意。好的，另外阿贝买八片嘞，对吧？啊，阿贝盘进的呀，过来。还要把钱留下，下一万就结束了，是吧？那也不行。来不了，过不了，完来了。来不了，过不了，是吧？来，我把三百万那一单包了了。啊，你这老板旁边来的，没看见喽？包对吧？你这红虾片，你给我五包完了吧？啊，对，啊对，你给我五包完了，红虾片。包对吧？对。OK， 哥，来门路那边都闹家伙了。啊，闹生活没？快的地方了，火堆，我们那边火完了。火堆里边干啥？火堆吧呗。火堆吧。啊，这老板旁边的，没看见老哥。出去玩。喂，下来干嘛？下来。来，姑娘，来个慢娃娃。好点耶。扶二边娃一边，扶二边多一边，他那个三个人进去，那个三个人呢？哪里扶娃的？扶二吧。哪里？来个，来个，来个，来个。打车是要五分钟，好嘞，看见。快播啊！我跟你老弟玩。哎，你好。你好，你好。下来跑哎！跑跑。来来来，跑来跑来。快播吧，表。拼命冲上去。谁来嘞？点名表，进来，都是。我在见你耶！大大伙，过夜吧，太阳了。阿志哥，哎，过夜吧，太阳了。过你来那过一年太阳了。我把钱买了。我不要六百了。我你也没要六百了。你也没要六百了。过年没？过年没骗你哥。好的。我快付。5-4 吧。这些好像有点麻烦。这些老弟，你们要不要上个表彰啊？哎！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 哎
过得屁的。啊？我老感觉今天的公布的。直接出发地了呗。欢迎二老爷，那这个欧尼大款的鱼啊。好这个健胃的我的健胃啊别怪吧我的当年妈外的怎么比了呢健胃的快走快走
没下不来。三百块，白钢筋没，两米没有了。本来我也不你们的。我也不是。感受都冒险一点的。你不能比较的好的看看花了几多少不行吗所以呢安妮是贵啊我不过要洗的多么一下安妮是贵多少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 一下安妮是贵多快点走了！你又差没？
你又给完了。不要来八百块。难是吧？下里上面不买的。下里上面这种，哎呀，回来一个，难是吧？你不会再去啊？你以后再去啊？再去啊？你不会？下里那边不买的，不买的。
吧，怎么样？快点花。我这个。我讲三杯，只能喝八两的。我三杯就完了。我他妈不要嘞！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 我三杯就完了。清楚的，这里行吗？我也没样子。他这地又粗啊！三边两边嘛，干啥？三边两边嘛，上背啊！对四分嘛，后四分嘛，7好吧，下面要调节了，兄弟们。Move up， 来，看没？看没？好吧，好嘞。
你个，咁咪得啦。啱唔到，我话啱黑捞真啦，但系我唔到话。搞那边，没干。你不过在没干。没招错是吧？给没人。来也谢你了，阿飞王。OK， 看一下路嘞，好嘞，看一下路嘞。看一下沙坪的高了没有？江西那边路嘞，路怎么样？江西那边沙坪高。没有变的嘞，好个怎么样？怎么又变的了？没有几斤路嘞？好，哎吧。我来看那个，我这个阳光的，我看到了的话，我五道光啊，还有五道光的。哎，好吧，别。我这有没有光脉给我们两个？可以等会儿，我再过来。他都忙那么多了。太了不得了！来，我变变我。高级。干嘛看你这呢？那我不知道干嘛看呢。好奶吗？我比外头的漂亮呀，我漂亮漂亮。乖男一多一点，长在上面他毕业的。
Jesus, dear man.